အားလုံးပဲမင်္ဂလာပါဗျဒီနေ့မှာမိတ်ဆွေရဲ့ဖုန်းကိုတအားပပသွန်းလဲမြင်စင်သွားစေမဲ့နင်းလင်းတစ်ခုကိုကျွန်တော်မျှဝေပေးခြင်းပါတယ်ဒီနင်းလင်းလေးကဖုန်းတိုင်းလေးအကုန်လုံးကိုအသုံးပြုလို့ရတယ်လို့ဒီအတိုင်းသာလောက်ထားမိဆိုရင်မိတ်ဆွေရဲ့ဖုန်းဟာတအားကိုသွန်းလဲမြင်စင်သွားစေမှာပဲဖြစ်ပါတယ်ဗျကဲဒါဆိုရင်ကျွန်တော်ကတော့ကျွန်တော်ရဲ့ app တစ်ခုကိုကျွန်တော်အရင်ဆုံးဝင်လိုက်ပါမယ်ဒီမှာ gallery ဆိုနေနဲ့ဟိုဟာဖြစ်တယ်ဗျကြာနေတယ် Facebook ဟုတ်ပါပြီကဲကျွန်တော်ဒါဆိုရင်ကျွန်တော်ရဲ့ဒီဖုန်းကိုပပသွင်းလဲမြင်စင်သွားစေမဲ့နင်းလင်းလေးပေါ့နော်ပထမဆုံးနေကတော့ setting လေးတွေကိုအရင်ဝင်ပေးရမှာပဲဖြစ်ပါတယ်ဗျကဲဒါဆိုရင်ကျွန်တော်ဝင်လိုက်ပါပြီ setting လေးတွေကိုကျွန်တော်ဝင်လိုက်ပါပြီကဲ setting လေးထဲမှာကျွန်တော်တို့ကဒီ accessibility ဆိုတဲ့ဒီ setting ကိုကျွန်တော်တို့ကရွေးရမှာပဲဖြစ်ပါတယ်ကျွန်တော်ရဲ့ accessibility ကဒီ additional setting ထဲမှာပဲရှိပါတယ်ဗျဒါကြောင့်ကျွန်တော်ဒီadditional setting လေးတွေကိုကျွန်တော်တစ်ချက်အရင်ဝင်လိုက်ပါမယ်နော်ဟုတ်ပါပြီ additional setting လေးတွေကိုရောက်ပြီဆိုရင်အခုနကကျွန်တော်ပြောခဲ့တဲ့အတိုင်းဒီမှာ accessibility ဆိုတာဒီမှာတွေ့ပါရင်နော်တင်ရနော်ဒီမှာကဒါလေးတွေကိုကျွန်တော်တစ်ချက်ရင်ဝင်လိုက်ပါမယ်အဲ့ဒီမှာကျွန်တော်တို့ကဒီ remove animation ဆိုတဲ့ setting လေးတွေကိုကျွန်တော်တို့ကဖွင့်ပေးရမှာပဲဖြစ်ပါတယ်ဗျဒီမှာပါနော် remove animation ဒီကောင်လေးကိုကျွန်တော်ဖွင့်လိုက်ပါမယ်ဟုတ်ပါပြီဒါဆိုရင်ကျွန်တော်ပြင်ထွက်လိုက်ပါမယ်အဲ့ဒီမှာပြီးတော့ဒီဖုန်း screen ကိုဒီလိုမျိုးလက်နဲ့ထုတ်ပြီးတော့ဒီဘက်အစွမ်းနားမှာပေါ်လာတဲ့ setting ပေါ့နော်ဒီ setting လေးကိုတစ်ချက်အရင်ဝင်လိုက်ပါဗျဝင်ပြီးတော့အဲ့ဒီမှာဒီမှာတွေ့ပါရင်နော် transition effect ဆိုတာရယ်ဒီကောင်လေးကိုဝင်ပေးပါဗျကဲအဲ့ဒီမှာကျွန်တော်ကပုံစံလေးမျိုးတွေ့ရမှာဖြစ်ပါတယ်ဗျဒီထဲမှာကျွန်တော်ကဒီ thumb ဆိုတာကိုရွေးပေးရမှာဖြစ်ပါတယ်ဗျကဲဒီကောင်လေးကိုကျွန်တော်ယူလိုက်ပါပြီဟုတ်ပါပြီဒါဆိုရင်ကျွန်တော်ရဲ့ဖုန်းကsoftware ဟာဆိုရင်ဗျတအားကိုသွန်းလက်မြင်စင်နေတာပဲဖြစ်ပါတယ်ဗျကဲဒါဆိုရင်ကျွန်တော်နမူနာလေးနဲ့ဝင်လိုက်ပါမယ်အခုနောက်တော့မတူတော့ဘူးเนาะတအားကိုအဝင်ထွက်တယ်အဲ့တွေရဲ့ဒီမြင်စင်မှုတအားကိုကောင်းလာတာပဲဖြစ်ပါတယ်ဗျပြီးတော့လေဒီမျက်နှာပြင်ပေါ်မှာပေါ့နော်မလိုလား edit software တွေကိုမထားစေချင်ဘူးဗျာเนาะဒီကောင်တွေက RAM တွေကိုတအားဟိုကောင်းစေတယ်ပေါ့နော်ကိုအသုံးပြုတဲ့ software လောက်ကိုပဲကျွန်တော်ထားစေချင်ပါတယ်ဗျပြီးတော့မိတ်ဆွေအသုံးပြုနေတဲ့ဒီဖုန်းမှာမိတ်ဆွေရဲ့ RAM ပေါ့နော်ဒီကောင်လေးနေနေဟိုဟာ RAM ရဲ့အနေထားကိုလည်းရှင်းကြီးသိနေဗျာနော် RAM ကကိုယ်မှာဘလောက်ပါလာရှိနေတာလဲပေါ့နော်ပြီးတော့ကိုအသုံးပြုထားတဲ့ဒီ app တွေရဲ့ RAM ကဘလောက်စားထားလာလဲအဲ့လိုမျိုးဒါတွေကိုလည်းရှင်းကြီးပေးသင့်ပါတယ်ဗျာနောက်ဆုံးတစ်ခုအနေနဲ့ကတော့ကျွန်တော်တို့ဒီဖုန်းတွေအမြဲတမ်းပပသွင်းလက်မြင်စင်နေစေဖို့တော့ဒီ security ဆိုတဲ့ဒီ auto ပါလာတဲ့ဒီ software လေးပေါ့နော်ဒီကောင်လေးကိုလည်းကျွန်တော်တို့အသုံးပြုသင့်နေဗျာနော်ဒီမှာတွေ့ပါရင်နော်ဒီမှာဒီကောင်လေးကိုလည်း RAM ဖုန်းထဲမှာဆိုရင်အကုန်လုံးပါပါတယ်ဗျာနော်ဒီမှာဒီကောင်လေးကိုဝင်ပြီးတော့အဲ့ဒီမှာကျွန်တော်တို့ကဒီမှာ board speed ဆိုတာဒီမှာတွေ့ပါရင်နော်ဒီကောင်လေးကိုကျွန်တော်တို့ကမကြဒီကောင်လေးကိုရှင်းပြရမှာပဲဖြစ်ပါတယ်ဗျာအဲ့လိုမျိုးအခုကတော့ကျွန်တော်ကတော့အစမ်းပြတာမျိုးလို့မရှင်းတော့ဘူးဗျာနော်ကျွန်တော်ပြန်ထွက်လိုက်ပါမယ်ဟုတ်ကဲ့ပါဒီနေ့မှာကျွန်တော်ပြောခဲ့တဲ့အကြောင်းကတော့ဒီဖုန်းအသုံးပြုတဲ့အခါမှာ app တွေအဝင်ထွက်တယ်တအားကိုမြင်စင်လာတာတောင်းရတာတအားကိုအဆင်ပြေတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောဆိုခဲ့တာပဲဖြစ်ပါတယ်ဗျာကဲနောက်ဗီဒီယိုမှာဆုံတွေ့ကြအောင်ပါဗျာအားလုံးကြည့်တင်ပါတယ်ဗျာနော်